အားလုံးမင်္ဂလာပါဒါကတော့ကျွန်တော်ရဲ့ဒီလက်ရှိနေတဲ့ RK84 keyboard လေးပေါ့နော် brown switch ကိုမှကျွန်တော်လူတော့ထားတယ်ဗျအဲ့တော့ကျွန်တော်အနေနဲ့နောက်ထပ် key cap တစ်ခုနည်းနည်း key cap လေးကျွန်တော်တို့ဖတ်တင်ပြီးတော့ဒီမှာဖြစ်ပါတယ်နော် okay AKKO ကျွန်တော်ဒီ green yellow pro switch ပဲပါတယ်ဒီကောင်တော့ကျွန်တော်တို့ linear switch ပေါ့နော်တော့ linear switch ပဲပါတယ် linear switch ပါအခုမှတော့45ခုပါတော့ဗျာအဲ့တော့ဒါကကျွန်တော်ရဲ့ AKKO switch လေးဖြစ်ပါတယ် okay video switchလေးဖြစ်ပါတယ်။ဘူးလေးနဲ့ packaging တွေပါရမ်းလိုက်။ Okay video switch လေးဖြစ်ပါတယ်။အဲကျွန်တော်အနေနဲ့ဒီ switch လေးကိုဒီ keyboard မှာပြောင်းလဲတက်စမှာနဲ့ကျွန်တော်အခုတစ်ခါမှာတော့ကျွန်တော် loop တော့မလုပ်တော့ဘူးเนาะအဲ့တော့ကျွန်တော်မှာ keycap switch လုပ်တဲ့အားလေးရှိပါတယ်။ဒီကျွန်တော်ဒီလိုအောင်ဒါလေးခေါ်လိုက်မယ်။ Okay ပါ Okay Okay အဲ့ဒါတော့ကျွန်တော်တို့အခု loop မယ်ပေါ့နော် loop ပါမယ်အဲ့တော့ AKK ကိုဒီ yellow green yellow pro V3 ပေါ့နော် switch ကိုအားတော့ကျွန်တော် brown switch ကိုကျွန်တော်လုပ်ထားမလုပ်ရသေးဘူးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လုပ်ပါမယ်အဲ့တော့ကျွန်တော်မှာတော့လုပ်ဝင်တော့ကျွန်တော်ကဒီ GPS 205ကိုကျွန်တော်ကတော့သုံးပါမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဟိုမှာတော့ parking အဖြစ်လေးပဲလို့ဒီပါအဲ့ဒီနဲ့ကျွန်တော်လုပ်ပါမယ် okay ပြီးတော့တဲ့ခါကျတော့ကျွန်တော်မှာတော့လုပ်ဖို့အတွက်စုပ်တန်းလေးလုပ်ပါတယ်ပြီးတော့ရင်တော့ကျွန်တော်တို့အရေးကြီးတာကတော့ switch opener လို့ခေါ်တဲ့လေးလိုပါတယ်ဒါကတော့ switch open လုပ်တဲ့ဒါလေးပါပြီးရင်တော့ကျွန်တော်တို့အခုဒီတော့ဒီနေ့မှဝယ်ထားတယ်โอเคဒါကျွန်တော်တို့ဒီနေ့ဒီတော့ရမယ်ဘူးပဲဖြစ်ပါတယ်โอเคပါအဲ့တော့အရာလေးတွေရှိတယ်အဲ့တော့ဒီအရာလေးတွေနဲ့ဒီအောက်ကဒီအကြောင်းလေးကိုညီအောင်ထားပြီးတော့ကျွန်တော်ကဒီတိုင်းလေးပဲတစ်ခါလေးတော့နည်းနည်း view ဆိုင်ပြီးဖွင့် spring လေးတွေကျွန်တော်ပြန်ပြီးတော့အပေါ်ပြန်ကတ်တက်တာဖြစ်တယ်ပါအဲ့လိုဖိလိုက်ရင်သူကတစ်ခါလေးလိုလိုကျွတ်တာတယ်အဲ့တော့ဒီတိုင်းလေးပဲကင်ခိုင်းပို့ကောင်းလို့မရှိရင်လောက်ရအလုပ်ရှုပ်တယ်ပေါ့နော်အဲ့တော့ spring တော့ကျွန်တော်ကထုံးတယ်နိုင်မယ်ကျွန်တော်ကဒီလောက်ထည့်တယ်ပြီးရင်တော့ကျွန်တော်ကအားလုပ်လဲဆိုတော့ကျွန်တော်ရဲ့
စီဒါလေးနဲ့ကျွန်တော်ကဒီပတ်လေးပေါ့နော်ဒီပတ်လေးကိုကျွန်တော်လုပ်တယ်ဒီကောင်လေးဒီလိုလေးကင်ပြီးလုပ်ချင်တယ်ဆိုတော့လုပ်လို့ရတယ်ပေါ့နော်โอเคအဲ့တော့ဒီကောင်လေးကျွန်တော်ဒီအပေါက်လေးတွေကိုထည့်ချင်တယ်ဆိုတော့ထည့်လို့ရတယ်โอเคအဲ့ကျွန်တော်โอเคအဲ့ဒါပြီးတော့ကျွန်တော်ခုနကပြောခဲ့သလိုပဲ spring လေးကိုအရင်ထည့်လိုက်တာပိုကောင်းတယ်တစ်ဖက်ဘက်မှာပေါ့နော်ကြိုက်တဲ့ဘက်ကိုထည့်ဒီကောင်ဆိုလည်းဒီဘက်မှာခိုင်းလိုက်โอเค spring ကဒီကောင်လေးနဲ့ရှည်ရဲမှာပါတယ် spring လေးကိုထည့်ပြီးတဲ့နောက်မှာကျွန်တော်တို့က view site ဖို့လိုတယ်ပေါ့နော်ကျွန်တော်ခုနပြောတယ်ဒီဘက်ကအရာလေးရှိတယ်အဲ့မှာအကွင်းလေးလိုဖြစ်နေတဲ့အဝိုင်းလေးလိုဖြစ်နေတဲ့အရာလေးရှိတယ်ကျွန်တော်ဒီမှာဘယ်ဘက်လက်နဲ့ပြတယ်အဲ့အရာလေးကကျွန်တော်တို့ကြီးဘက်ကိုကျွန်တော်ကထားရမယ်ဟုတ်ပြီနော်ကြီးဘက်ကိုကျွန်တော်ကြာရမယ်ဒါမှမဟုတ်အောက်ကကြီးကျိုးတက်တယ်ပဲ့တက်တယ်အဲ့ဒါလေးတော့ကောက်တက်တယ်အဲ့ဒါလေးတော့ view site ဖို့လိုတယ်โอเคပြီးရင်တော့ဒါကျွန်တော်တို့ကဒါလေးဖယ်ပြီးတော့တွက်โอเคဒါကျွန်တော်တို့နည်းနည်းချိန်နည်းနည်းကြာလာတဲ့အခါမှာတန်းပြောက်သွားပြီโอเคအဲ့တော့โอเคဒါလုံးဝမလို့ရသေးတာဒီနှစ်ခုကကျွန်တော်တို့လူထားတယ်ဟာโอเคဒီမှာလုံးဝအတန်းနော်ကျွန်တော်ညာနဲ့ဖိတာတော့โอเคအဲ့ဒါပါပဲအတိအကျတော့ပြီးရင်တော့ကျွန်တော်တို့ကပြန်တက်တဲ့အပိုင်းလာပါမယ်โอเคအဲ့တော့ဒါကျွန်တော်တို့ကလုပြီးသွားတဲ့အခါမှာပြန်တက်တဲ့အခါကျရင်တော့သူ့ရဲ့ဒီငုတ်လေးတွေပေါ့နော်ဒီကြီးငုတ်လေးကိုတော့ဘယ်လိုပြောရမလဲနည်းနည်း queue design နေတော့တက်ဖို့ကျွန်တော်ကတော့အချမ်းပေးချင်ပါတယ်ဘာလို့လဲအကောင်လေးကိုးသွားရင်အောက်က key တွေပဲမမိတာပဲဖြစ်တယ်လို့အဲ့တော့ဒီ keyboard မှာကျွန်တော်တို့အရာလေးပါတယ်ပေါ့နော်အဲ့အရာလေးဆိုတာဒီကြီးလေးကျွန်တော်ထည့်လို့ရအောင်ပေါ့နော်ဒီတန်လေးထည့်လို့ရအောင်ကျွန်တော်နေရာလေးပါအဲ့ဒါလေးတော့မှန်အောင်ဖြည့်ပြီးတော့ဖြည့်လိုက်အစီအဝါတွေကြောင့်အဲ့ဒါဖြည့်ပြီးတော့နော်ကျွန်တော်တို့ကတော့နောက်ဆုံးအဲ့ဒါနေရာလေးတော့ကျွန်တော်တို့လိုက်ကြည့်အောင်ဆိုလိုက်ကြည့်အောင်အဲ့ဒါကိုโอเคဆိုတော့ကျွန်တော်တို့ဘာဖြစ်သွားပြီလဲဆိုတော့အားလုံးဒီပါတော့ဟောလုပ်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့အခုဘာလုပ်အောင်မလဲဆိုတော့ဖွင့်နေပြရင်တော့ဒီ keyboard ကိုကျွန်တော်က test လုပ်အောင်ပေါ့နော် keyboard ကို test လုပ်အောင် okay အဲ့တော့သင်မိရပါတယ်အဲ့တော့အဓိကတော့ကျွန်တော်ဟာလဲလူမ e d r e y u i အဲ့ဒီပေါ့နော် o e
finally ကျွန်တော်ရဲ့ keyboard လေးရပါပြီ Okay အခုဆိုကျွန်တော် keyboard လေးပြီးနေပါပြီအဲ့တော့ကျွန်တော် keyboard testing လေးကျွန်တော်လုပ်ပြပါမယ်ပေါ့နော် Okay Okay go down ဒီပါ